ောင်းရွှဲရှင်မြတ်တာထောက်ထားပါလားခွေအော်ညင်းလို့သာဖြစ်ခွာသွားလို့လဲစားနိုင်နဲ့သူသာပြောပြလိုက်ခွေဆောင်း